အမေရိကန်ပဏာ၏ဌာနဟာရုရှားခြေစားအဖွဲ့ Wagner Group ကိုနိုင်ငံဖြတ်ကျော်ရာဇဝတ်မှုဆိုင်ရာဖွဲ့စည်းအဖြစ်သတ်မှတ်သွားမှာဖြစ်ការအဲ့ဒီအဖွဲ့ကိုပန်ဘူးကူညီနေသူတွေကိုလည်း၎င်းရဲ့အပတ်မှာပြိဆုရေးရမှုတွေထပ်မံချမှတ်သွားမယ်လို့အိပ်ဗီတော်ကပြောကြားခဲ့ပါဗျာ တက္ကပိစမှုအစ်တတွေနဲ့အတူအမေရိကန်ဟာရုရှားကနေမြောက်ကိုရီးယားကိုတွာလာနေတဲ့ရုရှားရထားတွဲတွေရဲ့အမျိုးအစားခွဲခြားထားတဲ့တပ်ပုံတွေကိုနှွေမာလာမှာထုတ်ပြန်ခဲ့ပြီးအဲ့ဒီရထားတွဲတွေဟာရုရှားချိစပ်တပ်ခွဲတွေအတုံမျိုးဖို့အတွက်ဒုံးကျည်တွေနဲ့အမြောက်တွေကိုပေးပို့နေတာဖြစ်တယ်လို့အမေရိကန်ဘက်ကပြောပါတယ်။ဒီလုံရက်တွေကဝက်ကနာရဲ့ပြင်းထန်တဲ့ရာစမှုမှုပုံစံတွေကနေတဆင်ဖြစ်ပေါ်လာတဲ့ကဘာလုံးစာညာချင်းချောက်မှုဖြစ်တယ်လို့အမျိုးသားလုံခြုံရေးကောင်စီမဟာပြူစာဆက်တွေ့ရေးစာညာညညရေးမှုဂျွန်းခါဘီကဗန်နာရေးဌာနရေးရဲ့ကြီးညာချက်မထုတ်မိမှာဒင်းထားတွေကိုပြောကြား que vale eh? အဲဒီလက်နက်တွေဟာယူကရိန်းစစ်မြေပြင်အခြေအနေကိုအပြောင်းအလဲဖြစ်စီမှာမဟုတ်ပြင်းမဲ့လေမြောက်ကိုရီးယားကနေရုရှားကိုလက်နက်တွေဆက်လက်ပို့ဆောင်နေပွဲရှိနေကြောင်းခါဘီကပြောပါတယ်ရုရှားဟာစစ်ပွဲအသွင်သူ့ရဲ့စစ်ပက်ဆိုင်ရာအထောက်ပံ့တွေရောက်ကြတွာတာကြောင်းအီရန်ထံမှဒုံးတွေအပါအဝင်စစ်ပက်ဆိုင်ရာစက်ပစ္စည်းကရိယာတွေကိုလက်ခံနေရတာပါမြောက်ကိုရီးယားကလက်နက်လွှဲပြောင်းမှုဟာကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုတိုက်ရိုက်ချိုးဖောက်လာဖြစ်ပြီးအမေရိကန်ဟာသူတို့ရဲ့ထောက်ခံရေးသူရှိချက်တွေကိုလုံခြုံရေးကောင်စီရဲ့မြောက်ကိုရီးယားတံခါးပိတ်ဆို့မှုကော်မတီဂျင်း ပါတယ်လို့လေသူကဆက်လက်ပြောကြားပါတယ်။ခြောက်လမ်းရေးအကြည်တန်းအရာရှိတူကတော့အဒီအကဲဖြတ်ချက်တွေကိုကြည့်ပြီးမြောက်ကူရီယာဟာစနစ်တက်ပစ္စည်းတွေတိုးချဲ့ဖြန့်ချဲ့ပေးဖို့ဒါမှမဟုတ်ပေးပို့မှုတွေကိုဆက်လက်လုံဆောင်ပေးအစီအစဉ်ရှိမှကိုတည်ချဖို့ဆွေးနွေးပြီးတယ်လို့တဲ့နောက်တွေကိုပြောခဲ့ပါတယ်။ ရုရှားသမ္မတဗလာဒီမာပူတင်ဟာယူကရိန်းမှာစစ်စင်ရေးဆောင်ရွက်ဖို့ဝက်ကနာဂျီဇာအခွဲကိုပုံမှန်အကူအလှူလာတာကြောင့်ရုရှားကာကွယ်ရေးဝန်ကြီးဌာနနဲ့ဝက်ကနာတို့အကြမ်းမှာလည်းတမမှမှုတွေတိုးလာနေတယ်လို့အမေရိကန်ဘက်ကပြောပါသေးတယ်။ဂျွန်ကာဘီရဲ့ပြောကြားချက်အရရုရှားရဲ့ဂျီဇာဝက်ကနာအခွဲကတိုက်ခိုက်ရေးသမား9000ဝန်းကျင်ဟာယူကရိန်းမှာလက်ရှိဖြန့်ကျက်ထားတယ်လို့ဆိုပါရတယ်။